မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးကျောင်းနေတဲ့ဘာသာရေးအဆောင်တွေအပေါ်လေရင်မပြန်တမ်းရဆုံး No Air Flight Zone တက်မှတ်ပေးရင် NUG နဲ့ IEC တို့တောင်းဆိုတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဒီမောက်ဆုံမြို့နယ်ကစာတင်ကြောင်းနဲ့ခြေရွာတွေတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးကရင်ပြည်နယ်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC နဲ့ NUG တို့ပူးပေါင်းပြီးရရှိထားတဲ့သက်သေတွေနဲ့တကွသတင်းစာရှင်းလင်းပွဲကိုဖေဖော်ဝါရီ10ရက်နေ့ကကျင်းပခဲ့ပြီးနေရင်မပြန်တမ်းရသတ်မှတ်ပေးဖို့နိုင်ငံတကာကိုပူးရဲတောင်းဆိုလိုက်ပါတယ်။ No Fly Zone သတ်မှတ်ပေးရန်အပါအဝင်အချက်၄ချက်ကိုအထူးကတောင်းဆိုကြောင်းသတင်းစာရှင်းလင်းပွဲတွင် NUG လူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကပြောပါတယ်။အဲ့ဒီအချက်လေးချက်ကတော့အရက်သားပြည်သူတွေနေထိုင်တဲ့နေရာတွေကျောင်းတွေနဲ့ဘာသာရေးအဆောက်အဦတွေကိုလေရင်ပြန်တမ်းမှုမရှိအောင် No Fly Zone သတ်မှတ်ပေးဖို့နိုင်ငံတကာကစစ်တပ်ကိုလေရင်စီရောင်းချပေးနေတာတွေကိုအပြီးသက်ရပ်တန့်ပေးဖို့စစ်ရာဇဝမှုတွေကိုနိုင်ငံတကာတရားရုံးတွေမှာအရေးယူဆောင်ရွက်ဖို့ဝိုင်းဝန်းကူညီပေးဖို့နဲ့ပြည်သူတွေရဲ့လုံခြုံမှုအတွက်လေရင်အချက်ပြစနစ်တွေလေကြောင်းရံအတည်ပေးတဲ့ဤပညာပိုင်းဆိုင်ရာတွေအကူအညီပေးဖို့နဲ့ IEC နဲ့ပူးရဲပြီးလူခွင့်ရေးNUG လူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကတောင်းဆိုလိုက်တာဖြစ်ပါတယ်စစ်ကောင်စီတပ်ဟာဖေဖော်ဝါရီလ5ရက်နေ့ကကယားကယင်နီပြည်နယ်ဒီမော့ဆိုမြို့နယ်ကလေးငယ်200ကျော်စာတင်နေတဲ့မူဂျိုချောင်းနဲ့အလေတန်းစာတင်ချောင်းနှစ်ချောင်းကိုတိုက်လေရဲ2စီးနဲ့10ချိန်ပုံကျဲခဲ့ပြီးပြစ်ခတ်တိုက်ခိုက်ခဲ့လို့ကလေးငယ်4ဦးသေဆုံးခဲ့တယ်လို့ကယင်နီပြည်နယ်အတိုင်းအမြင်ကန်ကောင်စီရဲ့ကြေညာချက်ထုတ်ပြန်ချက်မှာပါရှိပါတယ်ဒေါ်စီအီရွာကိုတိုက်ခိုက်ပြီးအဲ့ဒီနေ့မှာပဲအနီးနားကလွိုင်နန်းဖခြေရွာကိုလေရင်နဲ့ပုံကျဲခဲ့လို့ကျောင်းဆရာမ2ဦးနဲ့အမျိုးသား2ဦးထပ်မံသေဆုံးခဲ့ရပါတယ်။တိုက်ပွဲဖြစ်ပွားတာမရှိပဲစာတင်ကျောင်းတွေကိုလေကျောင်းကနေပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့တာမို့ဒီဖြစ်ရပ်ဟာ3နှစ်အတွင်းကယင်ပြည်နယ်မှာအဆိုးဝါးဆုံးပဲလို့ကယင်ပြည်နယ်ဂျားကာလာအုပ်ချုပ်ရေးကောင်စီ IEC အတွင်းရေးမှူးနှင့်ကိုပညာကပြောပါတယ်။သုံးနှစ်တာအတွင်းမှာ NUG အစိုးရအနေနဲ့လေကြောင်းရံကာကွယ်ဖို့ကြိုတင်ပြင်ဆင်တာတွေဘုံခိုခြင်းတွေတူးပေးနေတာတွေရှိပေမဲ့လေရင်နဲ့လာရောက်ပစ်ခတ်ခြင်းမှာကြုံတွေ့နိုင်တဲ့တခြားအခြေအနေတွေကြောင့်အကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်။အမျိုးသားညီညွတ်ရေးဆိုရပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းနဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးဌာနအတိုင်းအမြင်ကန်ပုဂ္ဂိုလ်တို့ပြီးခဲ့တဲ့2023ခုနှစ်တုန်းကတွေ့ဆုံခဲ့ချိန်မှာလေမြန်မာနိုင်ငံမှာလေရင်မပြန်တမ်းရသော No Air Flight Zone သတ်မှတ်ပေးရေးအတွက်တောင်းဆိုခဲ့ပြီးပေမဲ့အမေရိကန်ဘက်ကတစုံတရာတုံ့ပြန်တာမရှိပါဘူး။စာတင်ကြောင်းတွေဘာသာရေးအဆောက်အအုံတွေနဲ့ကလေးငယ်တွေကိုပြစ်မှတ်ထားတိုက်ခိုက်တာဟာစစ်ရာဇဝမှုမြောက်ပြီးနိုင်ငံတကာအတိုင်းဝိုင်းကနေကလေးတွေနဲ့ပညာသင်ကြားခွင့်ဆိုးဆိုးဝါးဝါချိုးဖောက်ခံရမှုအပေါ်မှာတရားမျှတမှုရအောင်ပံ့ပိုးပေးဖို့တာဝန်ရှိတယ်လို့ NUG ကကြေညာချက်ထုတ်ပြန်ထားပါတယ်စိတ်ကောင်းစီဟာကလေးငယ်တွေစားတင်နေတဲ့ချောင်းကိုဒရုန်းနဲ့ထောက်လန်းပြီးမှရည်ရွယ်ချက်ရှိရှိလေချောင်းကနေဘုံကျဲတဲ့လုပ်ရက်ဟာနိုင်ငံတကာဥပဒေတွေကိုချိုးဖောက်တာဖြစ်ပြီးအဲ့ဒီလုပ်ရက်ကိုအပြင်းထန်ရှုံချတယ်လို့ NUG နဲ့ KSCC ကထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်အာနာသိန်းစားကနေ2024ဖေဖော်ဝါရီ6ရက်အထိစာတင်ကျောင်း52ကျောင်းအပါအဝင်လက်နက်ကြီးနဲ့ပစ်ခတ်မှုကျောင်းထဲဝင်ရောက်ဖျက်ဆီးမှုတွေကြောင့်စုစုပေါင်း196ကျောင်းပျက်စီးခဲ့ပြီး18နှစ်အောက်ကလေးငယ်630သေဆုံးခဲ့တယ်လို့အမျိုးသားညီညွတ်ရေးအစိုးရစည်းရုံးတွေအရသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တရုတ်နှစ်တစ်ကူကာလနေဆက်မှာတနက်တန်မထွက်အောင်ဂရုစိုက်နေတယ်လို့မြောက်ပိုင်းသုံးဘွဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တရုတ်နှစ်တစ်ကူကာလအတွင်းစိတ်လုံခြုံစွာနဲ့ကြော်ဖြတ်နိုင်ဖို့အတွက်တရုတ်မြန်မာနေဆက်တစ်လျှောက်မှာတနက်တန်မထွက်အောင်အထူးဂရုပြုနေတယ်လို့မြောက်ပိုင်းသုံးဘွဲ့ကထုတ်ပြန်အသိပေးပါရယ်။မနေ့ကညနေပိုင်း 7:00 နာရီခွဲအချိန်ကထုတ်ပြန်တဲ့ရခိုင်ပြည်နယ်ရဲ့တရက်တာစစ်ရေးသတင်းဖော်ပြချက်မှာမြောက်ပိုင်းသုံးဘွဲ့ကထည့်သွင်းဖော်ပြတာပါ။တရုတ်ရိုးရာနှစ်တစ်ကိုကာလမှာမိသားစုတွေဆုံဆုံငီငီနဲ့ဖြတ်တန်းနိုင်ကြစေဖို့အတွက်လဲမြောက်ပိုင်းသုံးဘွဲကဆန္ဒပြုထားတာတွေ့ရပါတယ်။နှစ်တစ်ဟာတရုတ်လူမျိုးတွေအထွတ်မြတ်ထားတာငကားနှစ်ဖြစ်ပြီးငကားနှစ်ရဲ့ထူးခြားဝိသေသတွေနဲ့ပျော်ရွှင်မှုတွေဟာမြန်မာလူထုလိုလားတဲ့ဆန္ဒနဲ့ထပ်တူကြလိမ့်မယ်လို့မျှော်လင့်ကြောင်းမြောက်ပိုင်းသုံးဘွဲကဆိုပါတယ်။အထူးသဖြင့်မြန်မာလူထုတရက်လုံးရဲ့ဆန္ဒဖြစ်တဲ့ဆရာနာရှင်စနစ်အမြင့်ဖြတ်ရေးဟာငကားနှစ်အတွင်းပြီးမြောက်လိမ့်မယ်ဆိုတာယုံကြည်တယ်လို့လည်းမြောက်ပိုင်းသုံးဘွဲကပြောပါရယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလ29ရက်ကရှမ်းမြောက်ဒေသမှာစတင်ခဲ့တဲ့မြောက်ပိုင်းသုံးဘွဲရဲ့10နှစ်ခွန်စစ်စင်ရေးဟာတရုတ်မြန်မာနေဆက်တလျှောက်ကဒေသတွေမှာလည်းတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ခဲ့ပါရယ်။နေဆက်တလျှောက်ကကုန်းသွေးရေးစခန်းတွေမြို့တွေကိုမြောက်ပိုင်းသုံးဘွဲကစစ်ကောင်စီတပ်ကိုတိုက်ထုတ်တာသိမ်းယူနိုင်ခဲ့ပြီးလက်ရှိအချိန်ထိထိန်းချုပ်ထားတာပါ။တိုက်ပွဲအတွင်းတရုတ်ဘက်ခြမ်းနယ်ကြီးကြလို့တရုတ်နိုင်ငံသားတွေထိခိုက်မှုရှိခဲ့ရမှာတော့တရုတ်ဘက်ကစစ်ကောင်စီကိုရောမြောက်ပိုင်းသုံးဘွဲကိုပါဖိအားပေးခဲ့ပါတယ်။10နှစ်ခွန်စစ်စင်ရေးစတင်ဖြစ်တဲ့ရက်မှာတရုတ်ဘက်ကအပြစ်ရကြဖို့ပြောခဲ့ပြီးစစ်စင်ရေးကာလရက်80ပြည့်ကနေဇန်နဝါရီ17ရက်မှာတော့
တရုတ်ရဲ့စီစဉ်ပေးမှုအရစစ်ကောင်စီနဲ့မြောက်ပိုင်းသုံးဘွဲ့ချအပြည့်ရဲ့သဘောတူညီမှုရခဲ့ပါတယ်။အပြည့်ရဲ့သဘောတူညီချက်ချက်မှာတရုတ်မြန်မာနယ်စပ်တခြားမှာရှိတဲ့တရုတ်နိုင်ငံသားတွေနဲ့တရုတ်ရဲ့ရှင်နီမြို့နယ်မှုတွေကိုမထိခိုက်ဖို့မဖြတ်စည်းဖို့အချက်တွေပါဝင်နေလို့သိရပါတယ်။ရှမ်းမြောက်ဒေသမှာစီးရေးအချိန်မြင့်ချိန်မှာပဲတရုတ်ဘက်ကတိုက်ပွဲတွေရပ်ဖို့ဖိအားပေးခ
တဲ့ဒီဇင်ဘာလကုန်ပိုင်း BBC မြန်မာမိုင်းနဲ့မြန်မာပိုင်းနဲ့မေးမြန်းခန်းမှာထုတ်ဖော်ပြောဆိုထားပါတယ်တရုတ်ကြောင်းဝင်ဆက်ဆက်ပေးတဲ့အပြစ်ရဲ့သဘောတူညီချက်ကိုလိုက်နာနေရလို့မြို့သိမ်းတိုက်ပွဲတွေဆက်လက်မဆင်နွှဲနိုင်လို့လေမြောက်ပိုင်းသုံးဘက်ကအပြစ်ရဲ့ဘေးတစ်ပတ်အကြာမှကြေညာထားပါသေးတယ်လက်ရှိမှာတော့ဒဇယ်နှစ်ခွန်စစ်စင်ရေးဟာရှမ်းမြောက်ဒေသကရခိုင်ဒေသကြီးရွှေ့သွားပြီးမြောက်ပိုင်းသုံးဘက်ကပြီးခဲ့တဲ့ရက်ပိုင်းကတရုတ်ဝင်အသိပေးခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဘကိုးမန္တလေးတိုင်းတို့မှာစစ်တပ်လက်အောက်ခံပြည်သူ့စစ်စုဆောင်မှုများစစ်ကောင်စီကအတင်းအဓမ္မလှုပ်ဆောင်နေပြည်သူ့စစ်မဝင်လူသူများအနေနဲ့ငွေကြေးချင်းချောက်တောင်းခံနေရဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။ဘကိုးမန္တလေးတိုင်းတို့မှာစစ်တပ်လက်အောက်ခံပြည်သူ့စစ်စုဆောင်မှုများစစ်ကောင်စီကအတင်းအဓမ္မလှုပ်ဆောင်နေပြီးပြည်သူ့စစ်မဝင်လူသူများထံမှငွေကြေးများအတင်းအကျပ်ချင်းချောက်တောင်းခံနေကြောင်းသိရှိရပါတယ်။မန္တလေးတိုင်းမိထီလာခရိုင်မလိုင်မြို့နယ်ရှိကြေးရွာပေါင်း18ရွာမှတရွာလျင်လူ20မဲနိုင်ရွေးချယ်နေကြောင်းပြည်သူ့စစ်ကောပြူစောတိတနန်တက်ရဲ့မဲပေါသူများအနေနဲ့စစ်တန်တန်းမတက်လိုပါကလူတအုပ်လျင်ချက်သိန်း20ပေးရန်တောင်းခံနေကြောင်းမဲမပေါသည့်အိမ်တောင်စုများအနေနဲ့လည်းတအိမ်လျင်ငွေချက်2000တောင်းခံနေကြောင်းသိရပါတယ်မလိုင်မြို့နယ်တိန်ကုန်းအုပ်စုတဘုတ်ကုန်းအုပ်စုနဲ့ကြောက်တန်းအုပ်စုရှိကျေးရွာပေါင်း18ရွာမှာအသက်18နှစ်ကနေ60အထိစစ်တပ်နဲ့တပ်ဖို့ပြည်သူ့စစ်ကောပြူစောတိတနန်တပ်ဖို့စစ်ကောင်စီလက်အောက်ခံကျေးရွာအုပ်ချုပ်ရေးမှုတွေကပြည်အားပေးနေပါတယ်ပြည်သူ့စစ်တနန်တပ်ရမယ့်ကျေးရွာတွေကတော့တိန်ကုန်းအုပ်စုရှိတိန်ကုန်းတောင်ရွာတိန်ကုန်းမြောက်ရွာအိုင်သာရွာအောင်စီရွာဖတ်တော်ရွာအပါဝင်ရွာ၅ရွာဖြစ်ပါတယ်တဘုတ်ကုန်းအုပ်စုမှာတဘုတ်ကုန်းတောင်ရွာတဘုတ်ကုန်းမြောက်ရွာတန်းကုန်းရွာရွှေစုခင်ရွာဆယ်တော်ရွာရေကမိုးရွာလေရာကောင်းတောင်ရွာလေရာကောင်းမြောက်ရွာအပါဝင်ရွာရှိရွာဖြစ်ပါတယ်ကြောက်တန်းအုပ်စုမှာတော့ကြောက်တန်းရွာမုံကန်ရွာညောင်မြင့်ရွာမိတ်ကုန်းရွာရေအိတ်ချင်းရွာအပါဝင်ရွာ၅ရွာဖြစ်ပါတယ်စုစုပေါင်းကျေးရွာပေါင်း18ရွာဖြစ်ပါတယ်စစ်တပ်ကသတင်းပေါက်ကြားရင်မီဒီယာကိုသတင်းပေးရင်ရွာကိုမိရှုမယ်လို့ချိန်ချောက်ထားတယ်ဟုဒေသခံပြည်သူတို့ကပြောပြပါတယ်အလားတူပဲခူးတိုင်းညောင်လေးပင်မြို့နယ်ပြွန်တစားပိုင်းလဲစိတ်တိုင်းနယ်အုပ်စုကဒါတဲကျော်ကျေးရွာမှာလေပြူစောတိနဲ့ကျေးရွာအုပ်ချုပ်ရေးဥက္ကဋ္ဌဟောင်းအောင်လင်ကတအိမ်တူပြည်သူ့စစ်တနန်းတက်ရန်ဖိအားပေးနေကြောင်းပြည်သူ့စစ်တနန်းမတက်လို့လည်းငွေချက်350တောင်းခံပြီးလူစားထိုးရမည်ဟုပြောဆိုကြောင်းပြည်သူ့စစ်တနန်းတက်ရဲ့မဲမပေါက်သောအိမ်တောင်စုများအနေနဲ့လည်းလစဉ်ငွေချက်3000ပေးဆောင်ရမည်ဟုချိန်ချောင်းနေကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီကဇယက်ကြီးမကြရေးခန့်စစ်အသေးအံပြင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းဇယက်ကြီးမြို့အခြေဆိုင်ခလာရ83တက်ရင်မကြရေးအတွက်ဂုံချောင်းရော၄ချောင်းဖြင့်ပါတက်ကူအများပြားစေလွတ်ပြီးခန့်စစ်ကိုအသေးအတန်ပြင်ဆင်နေကြောင်းမြေပြင်တော်လှန်ရေးတပ်ဖွဲ့များထံကသတင်းရရှိပါရယ်ဇယက်ကြီးအခြေဆိုင်စစ်ကောင်စီခလာရ83နဲ့ဇယက်ကြီးရဲစခန်းမြို့စုချောင်းကြားနဲ့ချားစီလိုစခန်းတို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဦးဆောင်သည့်တော်လှန်ရေးပူးပေါင်းတပ်များကဖေဖော်ဝါရီ9ရက်ကလေးကထိုးစစ်ဆင်တိုက်ခိုက်လျက်ရှိရာဇမန်နေ့ဖေဖော်ဝါရီ9ရက်အထိနှစ်ဖက်တိုက်ပွဲများပြင်းထန်နေစေဖြစ်ပါသည်တိုက်ပွဲများတွင် KNLA နှင့်တော်လှန်ရေးပူးပေါင်းတပ်များဘက်မှထိခိုက်ဒေဆုံးမှုတချို့ရှိသကဲ့သို့စစ်ကောင်စီတပ်ဘက်မှလည်းအထိနာလျက်ရှိရာမိုင်းခွဲဖြတ်တောက်ထားတဲ့မြို့စိုးတရားကိုပြင်ဆင်၍စိတ်ခါနှင့်တပ်ကူများပေးပို့ရန်စစ်ကောင်စီတပ်ကအပြင်းထန်လှုပ်ဆောင်နေတယ်လို့၎င်းကဆက်ပြောပါသည်ဇယက်ကြီးခုခံမှုအတွက်ကုန်းချောင်းအသုံးပြုရာမှာစိတ်ခါနဲ့တက်ကူစင်လို့ရဲ့မြို့စိုးတရားမှာအလွန်အရေးပါသောကြောင့်ဖေဖော်ဝါရီ၈ရက်ကလေးကဒွန်လန်ရေးတက်ဖွဲ့များကတရားကိုချိုးဖျက်၍လမ်းပိုင်းဖြတ်တောက်ထားခြင်းဖြစ်ပါသည်။ယင်းပြင်ဇယက်ကြီးမြို့ဟာတန်တပင်မြို့နဲ့အတွင်းတည်ရှိရာဇယက်ကြီးကျပါကပဲခူးရုံမတို့ချိတ်ဆက်နိုင်တဲ့ကဲ့သို့တောင်ငူနေပြီးတော့တန်တောင်ကြီးစတဲ့ဒေသများတို့ပါဖောက်ထွက်နိုင်ပြီဖြစ်၍စစ်ကောင်စီအတွက်စစ်ရေးအကြအလွန်အရေးပါကြောင်းရခိုင်စစ်မှုရန်ဟောင်းနဲ့လက်ရှိဒွန်လန်ရေးလှုပ်ဆောင်နေတဲ့ရဲဘော်တို့ကအမှတ်ချက်ပေးပါသည်။လက်ရှိမှာဇယက်ကြီးမြို့မှာဖြစ်ပေါ်လျက်ရှိတဲ့နှစ်ဖက်တိုက်ပွဲအတွင်းဒေသခံပြည်သူအများအပြားပိတ်မိလျက်ရှိရာလူမှုကူညီရေးအသင်းအဖွဲ့များနဲ့ပရဟိတလုပ်ကိုင်သူများကအလင်းသင်းသလိုကဲထုတ်နေရပါတယ်။ထို့သောဇယက်ကြီးမှာစစ်ဆောင်ပြည်သူများအားဘေးလွရာခေါ်ဆောင်ပေးရမယ့်လမ်းကြောင်းပေါ်ရှိတန်းတပင်တရာစစ်တောင်းကိုစစ်ကောင်စီကယမန်နေ့ဖေဖော်ဝါရီ9ရက်မွန်လွယ်ပိုင်းမှာပိတ်ပင်လိုက်ရာပြည်သူများတောင်ငူဘက်ကိုရှေ့မဆက်နိုင်ပေနောက်ကြောင်းပြန်ခဲ့ရပါတယ်။ဖေဖော်ဝါရီ10ရက်နေ့မှာနောက်ဆုံးသိရတဲ့အခြေအနေများအရမနေ့10နိုင်ကမှစတင်ပြီးထန်းတပင်တရာအားအကန့်အသတ်အချို့နဲ့ပြန်ဖွင့်ပေးလိုက်ပြီးဟုစုံစမ်းသိရတော့လေပိတ်မိနေတဲ့ပြည်သူများအားကဲထုတ်နိုင်ခြင်းရှိမရှိအသေးစိတ်အခြေအနေကိုမသိရှိရသေးတဲ့ကြောင်းသတင်းရရှိပါရစေ။